มาสิเสียรอพยานแน่นำมันมีเตียคืนนี้ข้าอาจารย์โหเบลูเทียบอลาเรเบเชงอาเทียบอลเรสุราโกฉันเอาไม่สิอันนี้อะไรฉันเอาไม่จ่ายเลยยกคู่ฉันเอาที่เราฉันจะไปอะไรลงค่าได้เนี่ยป้องลีสิท่องกูยานะง่าจะตะคุณเนี่ยในอุบายเรามาบูดาตามนั้นแล้วก็เพื่อจะมุ่งสานได้นักคอมเมนต์ดีฮะประเด็นนี้กูอลวัตยาเนี่ยตัวแก่เลยเฮ้ยดีใช่มาไม่ใช่จะรู้ว่าประเด็นนี้มาเยอะเลยมาละเยอะเลยมาเลยที่เอาเนี่ยไม่ใช่ไปเลยถอยเยอะเลยมาเลยฮะเนี่ยเมาเมียรู้ว่าเชื่อว่าที่เราสักครั้งละเนี่ยมีจะมีเชื่อว่าเนี่ยอันนี้เราอุตส่าห์เนี่ยบาปเยอะเลยสิเนี่ยที่เราสักครั้งยังเนี่ยมีบัวจะมาพูดลงไปบูคุยปัญหาภาวนาที่เราที่เนี่ยอาถรรพ์มาละเนี่ยบัวจะเจ้าชีเมแต่คู่ตัวยังงูมาวิปัสสนาที่เราไปไม่ในในจานในในเสียระบบระบาปอนี่พี่ในยังงูลาบีที่อาถุบาลาสระตัวบาปเยอะเลยสิสุมาเลยยังงูเยอะมาชิมเยอะเลยไม่ใช่บาปุตัวยังงูกูจานในในชีนี่เลยคือมันไม่ตีลงมาบ่ดีจ้าอุสานได้ก็บาเปียวเลยสิเนมาไล่ไปเตียถมะสุรุษิเนเยตาวงโกดุพุทธบาตาพุทธตานานุกาภะกาณีพี่รออาลุงตาวงอยู่มั้ยสุพี่รอเปื่อแต่ด้วยยะไตมาเลยอุสานได้นั่นดุดูกว่ายังงยอกดอกอเนกมีย่อมีช่องมายีเรมาเลกาเตียถุฏะขาจาတော့ဆယ်ရက်ကြော်ကြော်လောက်ကြာတော့အခါမှာသူရဲ့ပဇာခဲကနေပြီးအခန်းနေထွက်လာထွက်လာတဲ့အတန်ကိုအနိနာမှာရှိတဲ့ယောဂီမျိုးသမီးတွေကဘာပြောမှမသိဘူးအဲဒီခလိမာရီတော့อยู่มีขึ้นแล้วဆိုပြီးတော့ဘုရားကနာနောက်ကဖတ်ချုံရဲ့လူကြီးတွေကိုလာပြီးတရင်ပေးလူကြီးတွေကလည်းဥษาနိုင်ခေါ်လာတဲ့ရတိမလေးဖြစ်နေတော့ဥษาနိုင်ကိုလိုက်ရှာပြီးတော့လာပြီးတော့ရတိမလေးနဲ့တွေးပြလိုက်တဲ့အခါကျတော့ဥษาနိုင်ကပါဠိလိုတတ်တော့ရတိမလေးပဇာကမာသီဆရာတော်ဘုရားကိုတွေးနေတယ်မာရှိဆရာတော်ဒီခေါ်သွားပြပါဆိုလို့ပြောနေတာကိုဒီတဲ့တွေ့ဥษาတိုင်းကယသိမလေးကိုမာရှိဆရာတော်စီဟိုဟိုခေါ်လာတယ်အတိချိန်မှာတော့ငါဆိုရင်မာရှိဆရာတော်ကစောင်းပင်လူသားတဲ့တက်သားကြောင့်ဆောင်မှာတရင်တုံးတရင်တုံးတော့ယသိမလေးကနေပြီးတော့မာရှိဆရာတော်ဖျားကိုဆရာတော်ဖျားနဲ့အတူတရားဆွေးနွေးခြင်းနဲ့သူ့ကိုအချိန်ပေးပါဆိုလို့တောင်းတော့ပရမအူဆုံးဆရာတော်ဗျာဘာမှအမိန့်ရှိပဲနဲ့ဆိတ်ဆိတ်ပဲနေတယ်ပြောပါများတော့ဆရာတော်ကနေပြီးဒါဖြင့်ကောင်းပြီတဲ့သင်နဲ့ချိန်နဲ့ကားတဲ့တရားမနေ့ရှင်ကိုတရားဆွေးနွေးမယ်သင်ကိုပရမအူဆုံးအစီအစဉ်ကတော့ကျွန်တော်နတ်ပြည်ကနတ်သားနတ်သမီးတွေပူဇော်ခြင်းပူဇော်ပါဒီနောက်ပိုင်းမှာတော့တဲ့ဆင်းလို့တဲ့စိတ်ရှိကြလဲမေးမယ်မရှိကြလဲမေးမယ်ဆင်းနေနဲ့
သိကြောက်တာဖြေပါဆိုပြီးတော့ဒီအချိန်ချက်ကိုသူတို့ဒီလက်ခံပြီးတဲ့နောက်ဥစ္စာမင်းကဘုရားသာနာနဝဖွဲ့ရဲ့ဥက္ကဋ္ဌစောင်းပင်နဲ့ဥနိထံကိုသတင်းပို့ဒီသတင်းပို့တဲ့အခါကျတော့လူကြီးတို့ကဟာဒါအင်မတန်ထူးဆန်းတာပဲဒီဟာကိုအပန်းမင်းလာရအောင်ဒီချိန်တုန်းကဆိုရင်ရန်ကုန်မှာဂျာမနီကဖွင့်လာတဲ့ Grand Tape Recorder ပေါ်ကစားပဲရှိသေးတယ်ဒီအပန်းသွင်းမယ်ဆိုရင်ဆရာတော်ကြီးတော်တော်များများကိုလည်းပင်လာပါလူပုဂ္ဂိုလ်တကားကိုလည်းခေါ်ရပါနော်ဆိုပြီးတော့မှနောက်တစ်နေ့မှအချိန်ချိန်ချတဲ့အချိန်ကတော့ဆရာတော်ဘုရားရှိခိုးမိုက်တစ်ခွက်ရသေးမလေးရှိခိုးမိုက်တစ်ခွက်ဆရာတော်ဘုရားရဲ့လေဝဲလေးရာမှာကြော်ကြီးကြီးရသေးမလေးရဲ့အနောက်ဘက်မှာလူတွေနေပြီးတော့မှအချိန်ချိန်ချတဲ့အခါကျတော့ရေတိမ်မလေးရဲ့ပဇာတဲ့ကနေပြီးတော့တကုတ်ကုတ်နဲ့အတန်ကြီးလာတယ်။ညီလာပြီးတော့မှပရမဟုရာပူဇော်ပွဲလုပ်တယ်။နော်။ဟာဒါသူတို့ပြောဆိုတဲ့စကားကတော့ခန်စစ်ဘာသာပါဠိဘာသာပေါ့ဗျာ။ပါဠိလိုပဲပြောတော့ပါဠိလိုနေတယ်ပါဠိလိုဖြေ။နော်တဏှာဤချင်းကြပြီးဆုံးသွားတဲ့အခါကျတော့ဒီဟာကမြန်မာလိုပြန်ပြီးရန်ကုန်တောင်လေးရောင်းနေပြီးအတောင်လေးကလို့ရှိရင်တနိုင်ငံလုံးမှာရှိတဲ့ဘုရားဘာသာဝင်တွေကနော်နားထောင်ဝါးရှင်ရပို့ပြီးတော့ဟိုအရှိရှိမယ်ဆိုပြီးတော့ဆရာတော်တပါးကိုဒီပါဠိလိုမေးပါဠိလိုဖြေထားတဲ့တိတ်ပါနေပြီဘာသာနော်ပြန်ခိုင်းတယ်ပြန်ခိုင်းပြီးတဲ့ခါကျတော့သတင်းစာဆရာတဦးကနေပြီးတော့သတင်းစာထားတဲ့အနေနဲ့ဘယ်လိုဝေဖန်လိုက်လဲဆိုရင်လူနဲ့နတ်နဲ့စကားပြောတဲ့ဆိုတာယုံနှံစကားကြီးနော်မဖြစ်နိုင်ဘူးနော်ဆိုပြီးဝေဖန်လိုက်တဲ့အတွက်မာစီဆရာတော်ကနေပြီးတော့ဥလူကိုအတန်လေးရောက်လာနေပြီအတန်မလဲဖို့တားလိုက်ဆရာတော်ဘာမိတ်ရှိလဲဆိုရင်အကျိုးရှိတဲ့လူရှိတယ်လို့အကျိုးမရှိတဲ့လူလည်းရှိတယ်ဖြစ်တဲ့အတွက်နော်ဆရာတော်အနေနဲ့အကျိုးမဲ့မဲ့လူတစ်ကိုမလိုလားဘူးဒီကျအတန်လေးရောက်လာနေပြီအတန်မလဲပါနဲ့ဆိုပြီးတားလိုက်တဲ့အတွက်ဒီဘာသာပြန်တဲ့ဟာဒီခံရမှာလေတနေ့ကျွန်တော်မြို့မှာကျောင်းလူကျောင်းသားဟောင်းအစင်းအမှုဆောင်အစီအစဉ်ဒီချိန်တုန်းကကျွန်တော်မြို့မှာအသင်းမှာအဆောက်အဦမရှိသေးဘူးအမှုဆောင်နေသည်တလားတကြိမ်အစီအဝေးပေါ်မှာအလှည့်ကြဟိုသူ့ရဲ့ငါးအိမ်မှာအစီအွေးလုပ်ကြတယ်အစီအွေးလုပ်တဲ့အိမ်ကအစီအွေးပြီးရင်သမင်းကြီးအဒီအချိန်မှာမြို့မဆရာဟိုင်းအိမ်မှာအဒီအစီအွေးကိုသူ့ဝနေပြီးတော့ဘယ်ရက်တည်းအစီအွေးလုပ်မယ်အစီအစဉ်တန်းမှာမြို့မအတင်းနဲ့ရဲ့စီပွဲရဲ့အစီအစဉ်ကိုပြီးရဲ့အာရွေးဆွဲထားတယ်ပြီးရင်သူကထမင်းကျွေးမယ်ထမင်းကျွေးပြီးရင်တရားလည်းနာမယ်ဆိုပြီးတော့ဖိတ်ကြတယ်မှာဆိုထားတဲ့အတွက်ကျွန်တော်တို့ဆရာမြေမဆရာဟိုင်းအိမ်မှာကျွန်တော်အစီအဝေးထိုင်တော့ထမင်းစားတော့ပြီးတဲ့အခါမှာရှင်းနိုင်ကြော်ကြော်လောက်ရှိပြီအတိအချိန်မှာကျွန်တော်မင်းလိုက်တယ်ဆရာတရားနာမယ်ဆိုတော့အခုရှင်းနိုင်လဲကြော်သွားပြီနော်နားမယ်ဆိုရင်လဲကျွန်တော်တို့ကိုတရားနာပါရစေဆိုတဲ့အခါကျတော့ဦးသူကနေပြီးမေးလိုက်တယ်ဘုသူတရားလဲတဲ့
ဒီတော့ဥစ္စာနဲ့ကဘာဖြစ်လဲဆိုရင်မာစီနဲ့